တွေအကောင်းဆုံးပါ။ဟုတ်ကဲ့ကျွန်တော်အနေနဲ့ကတော့လည်းမျိုးတက်ကွာမှကြိုက်မယ်လို့မရှိဘူး။ဟိုဒါမဲ့အရင်တော့အရင်တည်းကလည်းအဲ့လိုမျိုးကျွန်တော်ငငယ်လေးပို့ကြိုက်တာပဲ။ဟုတ်လေ။ဒီပါပဲ။ဦးကြိုက်တာပါ။သူကလည်းဦးရဲ့ကြိုက်တာ။သူကလည်းကလေးကြိုက်တာဆိုတော့အမှညိပါ။ကြိုက်တာ။ကြိုက်တယ်မျိုးဆိုတော့။အဲ့ချို့လည်းနောက်ကြရရှိပါတယ်။ဒါမဲ့တကယ်ကလေးမုံကြိုက်တာပါပဲ။ခင်ဗျာဘသူတက်ဖို့ကြည့်ရလဲပေါ့အဲ့လိုမျိုးလေးပြောရလဲတွေ့ပါရဲ့ဟုတ်ကဲ့သူကသူပြိတ္တတွေနောက်ကြရပါနောက်ကြဦးကဘုံနုနေရလားဦးကဘုံနုနေရတော့ပါတော့အဲ့လိုပေါ့တက်ဘသူပို့အတက်ကဘသူပို့ကြည့်ရလဲဘသူပို့ကြည့်ရလဲအဲ့လိုဦးကပို့ကြည့်မှသိအောင်ခုနှခမ်းမလေးပါနဲ့ပြန်ထားပေးနေရโอเคมาครับဒီနေ့ပွဲလေးကတော့ကျွန်တော်ဒီဘယ်လို music ကပေါ့เนาะကိုကျော်စီရရဲ့မယူရိုနဲ့ကျွန်တော်စတဲ့ရလဲခင်နေရဲ့အဲကျွန်တော်ကွေထွက်တော့လဲမြန်မာ music network ပေါ့เนาะသူနဲ့ကျွန်တော်ကွေထွက်ခဲ့တာအာခင်နေရလဲကြာပြီဆိုတော့အာကိုနဲ့မှပွဲဖေးလို့လာတက်ဖြစ်တော့ပါခင်ဗျာโอเคအများကြီးဝမ်းသာတယ်ခင်ဗျာဟိုဘယ်လိုပြောမလဲဟိုကျွန်တော်တို့မြန်မာနိုင်ငံမှာဒီလို platform တွေအများကြီးလိုအပ်တယ်အဲရှိမှလဲကျွန်တော်တို့ဟို platform တချို့တွေပြုတ်သွားတာရှိရပေါ့เนาะအော်ဒီလိုမျိုးအစ်စ်ပေါ်လာတဲ့အတွက်ကြောင့်ကျွန်တော်အနေနဲ့ကတော့အများကြီးကြိုဆိုရဲအဲကျွန်တော်တို့ဒီသချင်းဆိုရတဲ့တွေနေနဲ့ music ဖန်တီးရတဲ့တွေနေနဲ့ကလည်းဟိုဒါကျွန်တော်တို့အတွက်လည်းအများကြီးလိုအပ်တယ်ပေါ့နော်ပရိသတ်တွေကလည်းအခုဆိုလို့ရှိရင်ဒါ YouTube ကိုပဲအဓိကဟိုကျွန်တော်တို့တွားနေရတယ်အခုဒီဟာလေးဘယ်လိုပေါ်လာတဲ့အတွက်ကြောင့်လဲကျွန်တော်တို့အများကြီးကြိုဆိုရဲအများကြီးလိုဝမ်းသာပါတယ်ခင်ဗျာဒီပွဲကတော့ဟိုအူ anti ro နဲ့ unro နဲ့ခင်ရော like ကို like ပါပေါ့နော်ဟုတ်ကဲ့ကျော်လိုက်လေကဲအူစာချင်းမိပါလားဦးကယူဆိုင်မှုလေးကြည့်ပါဘာပြောမလဲညီမနဲ့မတွေ့ခင်ကတော့ဦးကခက်မှမှာချစ်ဆက်ဆက်လေးပေါ့နော်သူကဒါပေမဲ့ညီမနဲ့စပြီးတော့တွဲလိုက်တဲ့နေ့မှာသူကသူ့ရဲ့ယူဆိုင်မှုလေးတွေ့ပါပြီးတော့အမှညီမစပြီးပေါ့နော်လာသွားအရင်လိုတက်လားလိုတက်တယ်ဆိုတော့မဟုတ်ဘူးဒါပေမဲ့သူကဟိုအပြောသမားတော့မဟုတ်ဘူးသူကလက်တွေ့သမားပေါ့အဲ့လိုဟုတ်ကဲ့အရင်ရောညစီရတော့မရှိပါဘူးပေါ့ဟုတ်အဓိကအသက်ရွယ်ကတော့ကျွန်တော်73နှစ်ကျော်လောက်ပါပေါ့နော်။ကွာတဲ့ပုံမှာကျွန်တော်လည်း30အဲကျွန်တော် 33 ပေါ့။ तू ကကုစုလားနော်။ flash ရော 20 ပြောပါနော်။ 20 ပြောပါမယ်ဟုတ်။ဆိုတော့အာ तू ကသူ့အရွယ်ကလေးတစ်ပါးပေါ့။ तू စက်ကောက်တာလေးဆိုတော့လေးရှိရပေါ့။ကျွန်တော်အဲ့ဒါလေးကို तू ကလေးဆိုတော့လေးကနတိခင်ရတာလေးနားလည်မှုပေးရလေးရှိရပေါ့။ဟိုအထွေထွေအများကြီးညှိရတာတော့တိတ်ရောမရှိဘူး။အဲတယောက်ကိုတယောက်အာတွန်တော်ကန္နာလေးရောရှိရပေါ့နော်။ဒါမျိုးလေးကတော့အဲနည်းနည်း adjust လောက်ရမျိုးရှိရပေါ့။တိုင်းသူလေးလားအဲဟုတ်ကဲ့တက်ပြီမှာတွေ့ကြတာတက်ပြီမှာတွေ့ကြတာတိုင်းသူလေးပေါ့ဦးရီအကောင်းဆုံးပါကဲဒီကဦးရွေဖြစ်သွားတဲ့ခါကျတော့တခြားဟိုကောင်လေးလိုမျိုးနည်းနည်းစိတ်လှုပ်ရှားရင်မရှိဘူးပေါ့နော်အဓိကသစ္စာတရားပေါ့အဓိကဦးရွေကြတည်ငြိမ်သွားပြီဆိုတော့ခါကျတော့အဓိကသစ္စာရှိတာပေါ့နော်တည်ငြိမ်ရေးတဲ့တတိယလည်းတွေ့တော့ပြီပါဗျာဆက်တွေ့ခဲ့တတိယတည်းရအာစာတွေ့ခဲ့တဲ့အမတရားကတော့ကျွန်တော်ကဒီတပြုပြန်ဖြစ်တဲ့အချိန်ပေါ့နော်ပြန်ဖြစ်တဲ့အချိန်မှာသူ့ကိုကျွန်တော်ကဒီအဲကျွန်တော်အကိုတယောက်က live ပေါ်မှာသူ့ပုံလေးမိုနစ်ပုံလေးတင်ထားတွေ့တယ်ပေါ့နော်အဲတွေ့တဲ့အချိန်မှာအဲသူ့ပုံလေးတွေ့ပြီးကျွန်တော်သဘောကျခဲ့တာပေါ့အဲဒါနဲ့ကျွန်တော်ကလည်းအမတပြုမှာ music video လေးရိုက်ရှိတယ်ရှိတဲ့အချိန်မှာအဲ့ကိုပြောတာပေါ့နော်အဲသူကအဲဒီအနုပြန်လုပ်နေတာပေါ့အဲသူကလည်းဟုတ်တယ် MR Report တယ်လဲမနီကောမှာဒီရွေးချယ်ခံတာနင်းနမိလေးဆိုတော့ဟုတ်ပြီအဲ့ကျွန်တော်နဲ့ချက်မိတ်ဆက်ပေးလို့ရမှာဆိုပြီးတော့အဲ့လေတွေ့ဖြစ်ခဲ့ကြအောင်ဟာဒါလိုကိစ္စလေးဆိုင်နေခဲ့ကြအောင်ဟုတ်ပါတယ်အဲ့လိုရောစခဲ့တာတော့မဟုတ်ဘူးပေါ့အဲ့ကျွန်တော်ဘယ်လိုပြောမလဲဒီရှေ့မှာကျွန်တော်ဟိုဖြေခဲ့တာလေးရှိရပါတော့အဲတစ်ခါတစ်ခါကျွန်တော်တွေ့ကြတယ်တွေ့ကြတဲ့အချိန်မှာတတိယတစ်ခါလောက်ကျွန်တော်အဲ့လိုမျိုးဟိုကန့်ကျစ်လေးပါပေါ့နော်ကန့်ကျစ်ကြောက်ဖြူကန့်ကျစ်လေးမှာကျွန်တော်အမောရကင်းမဲ့ဆိုတော့အဲ့အဲ့မှာကျွန်တော်တို့ညောက်အဲဒိတ်ဖြစ်တဲ့ချိန်လေးပေါ့အဲ့မှာဆက်ပြီးသူ့ကိုကျွန်တော်ကကန်းကြီးအားလိုမျိုးလေးလေးတိုက်တဲ့အချိန်လေးမှာနော်စကားလေးအချိန်လေးနဲ့ပတ်သက်တဲ့ချိန်လေး romance တစ်ချိန်လေးကျွန်တော်ဖွင့်ပြီးတော့အဲ့လိုကြောင်းလေးပြောဖြစ်တယ်သူ့ကြောင်းကိုကြောင်းလေးပြောဖြစ်တဲ့ချိန်မှာအဲ့သူ့ကိုကျွန်တော်အဲ့မှာဆက်ကြည့်ပါလား arrest the developer ဒါနဲ့တော့ချက်တော့ဖြစ်တယ်ဒီမကြောက်ဘူးတလားကျော်နှစ်လတွေ့မှထင်တယ်တနေ့6လောက်ရှိပြီ။အဲဟုတ်တယ်။တနေ့6လောက်ကြော်ပါ။အဲ့တော့ဦးကတော့လူတက်တာပါခင်ဗျ။အရင်ကြီးတော့မဟုတ်ဘူး။ဒါပေမဲ့တက်တည်ပြတာပေါ့။အလုံးနဲ့တက်တည်ပြတယ်။ဖျူးဆိုင်ပေးတာ။ surprise ကတော့အမြင်တိုင်။လူတွေတိုင်။ကျွန်တော်မှမရစမ်းလိုက်တာရှိတယ်ပြပြ။သူကကြာ။သူကကြာရေတော့မရှိဘူး။သူကကိုယ့်ရဲ့မွေးနေ့ရဲ့ anniversary တိုင်းကိုအမြင်သူလက်ဆောင်လေးနဲ့ surprise တိုက်တာမျိုးရောရှိပါရဲ့။ဟုတ်ပါရဲ့။အဓိကတော့ပေါ့။အဲတကယ်ချစ်သွားလဲပါပါပေါ့နော်။
ပြီးတော့ဟိုအခြေတခုရောက်မှအဲ့လိုမျိုးခြားပြားကြတာလည်းမရဘူးကျွန်တော်တို့ကြတော့အဲ့လိုမျိုးသူဆိုလို့ရှိရင်လည်းဟိုတကယ်ဟိုအရွယ်ကောင်းတုံးလေးပေါ့နော်ဒီ19နှစ်အရွယ်လေးပေါ့ကျွန်တော်ကြတော့လည်းဟိုကိုယ်လမ်းကြောင်းမှာကိုယ်ပြေးလို့ကောင်းနေတဲ့အချိန်လေးပေါ့ဒါပေမဲ့တကယ်ချစ်မိသွားကြတဲ့အခါမှာတက်ကိုဒီအဲ့အချိန်တော့ကြတော့ကျွန်တော်စိတ်မချကြတာပါတယ်ဟုတ်ပေါ့နော်စိတ်မချတဲ့အနေထားလေးခုနဲ့ကျွန်တော်ชาเปียဖြစ်သွားတဲ့ဘောလို့ပြောလို့ရပါတယ်ဆိုရင်စိတ်ကတော့မရှိပါဘူးဟိုအတိကဘလို့ပဲဖြစ်နေဖြစ်နေကိုသူ့ဘယ်တော့မှအပြစ်မမြင်ရဘူးပေါ့ကျွန်တော်အနေနဲ့ကတော့အဲ့လိုမျိုးအသက်ကွာမှကြိုက်မယ်လို့မရှိဘူးဟိုဒါပေမဲ့အရင်တော့အရင်တည်းကအဲ့လိုမျိုးကျွန်တော်ငငယ်လေးပိုကြိုက်တာပဲဟုတ်လေဒီပါပဲဥွေးကြိုက်တာပါသူကလည်းသူကလည်းဥွေးကြိုက်တာသူကလည်းကလေးကြိုက်တာဆိုတော့အမှအမှညိ့သွားတာအဲ့တို့လည်းနောက်ကြရရှိပါတယ်ဒါပေမဲ့ဒီကလေးမုံကြွေးကြိုက်တာပါပဲအားလုံးတော့တော်တော်များသဘောကျကြပါတယ်ရီစရာတစ်ခုအနေနဲ့ဆိုရင်ဦးနဲ့ခေကဘယ်သူတက်ဖို့ကြီးရလဲပေါ့အဲ့လိုမျိုးလေးပြောရလဲတွေ့ပါတယ်ဟုတ်သူကသူပရိသတ်တွေနောက်ကြရပါနောက်ကြဦးကပုံနုနေတာဦးကပုံနုနေတာတော့ပါတော့ဘယ်လိုပေါ့တက်ဘသူအတက်ကဘသူပိုကြီးရလဲဘသူပိုကြီးရလဲအဲ့လိုဦးကပိုကြီးမှသိရအခုနှခမ်းမလေးပါနဲ့ပြန်ထားပေးနေရမစိုးမစိုးကိုချစ်လို့ပဲကမန်းမှန်ပေးကြရတယ်အပြင်မှာလည်းပူတော့မယ်ပေါ့ပူလို့ခေါ်တယ်ဟုတ်ပါလေသူကတော့အခုလက်ရှိ MRI Forum မှာသူ talent ပေါ့နော်အဲသူဇလန်တွေရိုက်ဖို့လည်းသူရှိတယ်ကြော်ညာလေးရိုက်တာလည်းရှိတယ်အဓိကတော့ဟိုပတ်မိုးပေးတဲ့ကဏ္ဍလေးရအစုံပါပဲအဲသူဟိုကငယ်တည်းရဲ့အတွက်ကြောင့်အတွေ့အကြုံလည်းညူတဲ့အတွက်ကြောင့်ကျွန်တော်ကတော့ဟိုလမ်းကြောင်းပေါ်မှာနည်းနည်းဟိုသူ့အတွက်ဟိုခလုံးမဖြစ်စေတဲ့အရာလေးပေါ့နော်အဲအဲ့ဒါလေးသူ့ကိုလမ်းညွှန်ဖြစ်တယ်အဲဒီကတော့ထွေထွေအများကြီးမရှိပါဘူးအကုန်လုံးကကိုကတည်နေတဲ့အတွက်ကြောင့်လေဒါကတော့လှုပ်တင်တယ်ဒါကတော့မလှုပ်တင်ဘူးဒါလေးဆိုတော့လှုပ်လိုက်ပေါ့အဲချုပ်ပိုင်းလေးလည်းဟိုကြက်ကိုတယောက်ဟိုနည်းနည်းသူဝင်တို့ရကဏ္ဍလေးရှိရောအညှိပြီးလှုပ်ကြတဲ့သဘောပါပဲအဲရှိပါတယ်ကျွန်တော်ကကြတော့ဒီပချင်းကလည်းအစ်စ်တွေထုတ်ဖို့ရှိရပါတော့အဲရိုက်ကူကတော့ကျွန်တော်ဒီမြိုက်တာလည်းနားလာလည်းကြာပြီဆိုတော့ကျွန်တော်သဘောကျတဲ့ဇာလန်မျိုး character မျိုးဟိုကျွန်တော်အတွက်ဟိုကျွန်တော်ပို့ပြီးတော့မူလာတဲ့အားမျိုးဆိုလို့ရှိရင်တော့ကျွန်တော်အဆက်လောက်တော့ဘူးတော့ရှိပါတယ်။အဲသူကတော့ဟိုဘယ်လိုလက်ရှိကတော့ဒီအမာဒီဖုန်းနဲ့ဒီဇာလန်နဲ့မင်းမီလေးတိုင်းနေတာ။အဲမင်းရောက်တယ်လို့အဲ့လိုမင်းရောက်တယ်ကိုပေါင်းဖန်နေရှင်တဲ့ဟာလေးရှိပါတယ်။ဟုတ်စဉ်းစားတာလေးရှိပါတယ်။အဲကျွန်တော်ခုကျွန်တော်တွေတူတိုက်ဖို့လည်းရှိရယ်။အဲပြီးတော့ဒီကျွန်တော်ရိုက်ဖို့ကလန်နာတော့ရှိပါတယ်။ထွက်လာတဲ့ခါကျလို့ရှိရင်အပိပောင်း။ဟိုကျွန်တော်တို့ပေါ့နော်တဘောတူဟိုချစ်ခင်ပေးကြလို့ကျေးဇူးအများကြီးတင်ပါတယ်။ဟိုအကြီးကကျွန်တော်ကတော့ကျွန်တော်တို့ကတော့ဒီက positive vibe only သွားတာပေါ့နော်။ဟုတ်ဟုတ်ကိုရီးယားကိုကြည့်လို့ရှိရင်အများကြီးအကြည်တက်တွေဖြစ်စေခြင်းနဲ့အများကြီးပေါ့ဟိုအပျော်ရီကူးဆက်စေခြင်းနဲ့ပေါ့အဲ့လိုစေတဲ့နာအဲ့လိုစိတ်ကြီးပဲရှိပါတယ်ကျွန်တော်တို့ကလေဟိုကိုကြည့်ပြီးတော့ဟိုအဲ့လိုမျိုးတစ်ခုခုပေါ့ကိုကြည့်ပြီးရှင်နေရတာလေးပဲဖြစ်စေခြင်းပါအဲဘယ်လိုပြောမလဲဟို negative ဖြစ်သွားတဲ့ဟာမျိုးဆိုလို့ရှိရင်ကျွန်တော်တို့ရှောင်ပါတယ်ခင်ဗျအဲ့လိုမျိုးပေါ့အများကြီးကျွန်တော်တို့ကိုချစ်ခင်ပေးကြလို့ကျေးဇူးတင်ပါတယ်ကျွန်တော်တို့နေရာရဲ့အမှုပညာလှူရှမ်းမှုတွေအဲတွေ့လို့ရှိရင်လည်းကျွန်တော်တို့အပိပောင်းအောင်လုပ်ပေးစမှာခင်ဗျချစ်ခင်ပေးကြတဲ့တယောက်ချင်းစီတာအောင်လည်းကျေးဇူးတင်ပါတယ်အရင်လည်းချစ်ပါတယ်ဒီထက်ပိုပြီးအပိကြပါ